ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဆက်ပြီးမဲ့ Anime ကတော့ Call the Night ရဲ့ Episode 10ပဲဖြစ်ပါတယ် Midoriရ ကကဖင်းဆိုင်အတွက်ညညာဝင်နေတော့ဝင်နှမ်းမလောက်တော့လို့တိုင်ပတ်နေတော့ Nasuna တို့နဲ့စုံလို့ Midoriရ ကဆိုင်ကိုဝိုင်းကူပေးဖို့ပြောတော့ Nasuna လည်းကူညီပေးလိုက်တယ် Nasuna ကမိဝတ်စုံနဲ့လိုက်တယ်မလားယာမိုရီအေးဟုတ်တယ်နေရောက်ဝတ်မလားဝတ်ဆရာလားဟာမဝတ်လဲ Order ကောက်ပေးလို့ရတယ်နော်စောက်ကလေးယာမိုရီငါကိုတော့ညင်းရဲတယ်ပေါ့ငါဘလောက်ချစ်ဖို့ကောင်းကြောင်ပြမယ်နင်းကိုတင်ပေးထားတဲ့အတိုင်းကြိုးစားနော်ယာမိုရီကတော့9မိနစ်နေရင်ဝင်လာခဲ့ပြီ။ Okay လေ။ယာမိုရီလက်ဆိုင်တဲ့ကိုဝင်လာတော့မီဒိုရီတို့အဖွဲ့နဲ့တွေ့ရပြီ။ Customer တယောက်လိုဆက်ဆက်နေလို့အန်အောနေခဲ့ကဝင်ထိုင်လိုက်တော့မီဒိုရီကနှုတ်ဆက်လိုက်တယ်။နာဆူနာကတော့တင်ပေးတာတွေမေးနေလို့မီဒိုရီကဒေါ်လာထွက်ပြီးအော်လိုက်တဲ့အတန်ကိုတစ်ဆိုင်လုံးကကြားလိုက်ရတယ်။ငါ့ကိုတိုင်ပတ်အောင်လုပ်နေတာလားဟာ။ငါကဒီဆိုင်မှာနာမည်ကြီးနော်။အေးပါဟာ။အဓိကကချစ်ဖို့ကောင်းအောင်နေပြီးပြုံးဖို့မမေ့နဲ့။နင်းသင်ချလုပ်ဖို့လိုတယ်နော်။ဒါနဲ့နင်းကဆိုင်မှာနံပါတ်1ဖြစ်အောင်ဘယ်လိုလုပ်လိုက်ရလဲ။ငါကငကိုနဲ့ကချစ်ဖို့ကောင်းပြီးသားပဲ။ဘာမှထလုပ်စရာမလိုတော့ဘူး။မီဒိုရီရဲ့ဝင်ဆောင်မှုကိုစိုက်တဲ့ကလူတွေကကြွနေကြပြီခါနေတဲ့ကော်ဖီတွေတော့ချိုသွားလို့စိတ်ကိုလန်းဆန်းသွားကြောင်းဗဲကြီးတပွေကပြောတာကြောင့်မီဒိုရီရဲ့ဝင်ဆောင်မှုကိုအံ့ဩနေတယ်အဲ့ဒီအချိန်မှာပဲဂျာမိုရီကိုအေးလာချပီးတဲ့ကောင်မလေးကမင်္ဂလာပါသခင်လေးဂျာမိုရီကျွန်မနာမည်ကအာရီစာပါစတော်ဘယ်ရီနဲ့ချောကလက်ကိတ်တွေကိုစိုက်ပြီးတခြားကဖေးတွေကိုတော့ရတာကိုလည်းစိုက်တယ်မီဒိုရီခေါ်လို့ရောက်လာတာလေဟုတ်လား။ तुम ကဒီဆိုင်မှာစလို့ခနေကဆိုင်ရဲ့နံပါတ်1ကိုယူထားတာပေါ့။ तुम မရောက်လာခင်တော့ကကျမကနံပါတ1လေ။ဟုတ်လားဗျ။အခုပြောတာတွေကိုလှုပ်ဝက်ချက်ဖြစ်သိမ်းထားပြီပါနော်။ဟုတ်ကဲ့။ဂျာမိုရီကလူသားမင်းကလေးနဲ့ဗမ်ပါယာမာရီချာကကွာချမှုမရှိဘူးလို့တွင်းနေတော့မီဒိုရီလက်နှုတ်ဆက်တာကိုတွေ့လိုက်ရတယ်။ဘလို့ထင်လဲဂျာမိုရီ။ငါကချစ်စရာကောင်းတယ်မလား။ညနေရောက်တော့အလုပ်ပင်ပန်းနေတဲ့နာဆူနာကဘီယာတစ်ခွက်ကိုတောက်လိုက်ရလို့ကျဉ်နဲ့နေတယ်။မီဒိုရီကဆိုင်ရဲ့ page မှာပုံတင်ဖို့နာဆူနာကိုဓာတ်ပုံရိုက်ဖို့လုပ်နေတော့ဆိုင်ကကောင်မလေးတောက်ရချောင်းရိုက်ပုံလေးကိုလိုင်းပေါ်မှာတွေ့လိုက်ရတယ်။နင်ကဘာလို့အဲ့ဒီပုံတွေကိုချက်ကြည့်နေတာလဲ။နင်ကနှာဘူးလားယာမိုရီ။ငါကအဲ့လိုစိတ်နဲ့ကြည့်တာမဟုတ်ဘူးဟ။ငါပုံတွေလည်းပါလောက်မယ်ထင်တယ်။နင်ပုံတော့မပါဘူးမီဒိုရီ။ဘာပြောတယ်။ဆိုင်ရဲ့နံပါတ်1ဖြစ်တဲ့လူကိုတော့မရိုက်ကြဘူးလား။ဓာတ်ပုံအလုံးကအာရီစာရဲ့ပုံတွေကြီးပဲ။ဒါဆိုရင်တရခန်ကအာရီစာကိုချက်နေတဲ့လူပဲထင်တယ်။ဒါပေမဲ့ဘာလို့သူ့ရဲ့အပိုင်းပုံတွေကိုပဲရိုက်ထားတာလဲ။ညစ်ပတ်လိုက်တာ။တရခန်ကိုဖမ်းချင်တယ်ယာမိုရီ။ငါကိုကူညီပေးမလား။ကောင်းပြီလေ။ယာမိုရီကဓာတ်ပုံတွေကိုကြည့်နေတော့အာရီစာကနောက်ကပေါ်လာလို့လန့်သွားခဲ့တယ်။မီဒိုရီစီကကြားပြီးပါပြီ။ငါသာမပေါ်ဆခဲ့ရင်အခုလိုရိုက်ခံရမှာမဟုတ်ဘူး။နင်းရမှာမဟုတ်ဘူးအာရီစာ။ပုံတွေထဲမှာအာရီစာရဲ့အဝတ်လဲနေတဲ့ပုံတွေပါပါနေလို့အခန်းရဲ့ပြတင်းပေါက်ကနေရိုက်တာဖြစ်နေကြောင်းတွေးမိကပြတင်းပေါက်ကိုဖွင့်ကြည့်လိုက်တယ်။ပြတင်းပေါက်ရဲ့ရှိမှာဝရန်ဒါပဲရှိပြီးတရခန်ကဝရန်ဒါကနေရိုက်တာဖြစ်နေကြောင်းတွေးနေတော့အာရီစာကအလုတ်ချိန်ဆောက်တော့မှမဟုတ်လို့အဝတ်လဲဖို့အတွက်အပြင်ထွက်ပေးဖို့ပြောတာကြောင့်ယာမိုရီလည်းအပြင်ထွက်သွားပြီးအပြင်မှာတော့နာဆူနာကိုတွေးလိုက်ရတယ်။ဘလို့လဲကောင်လေးတရခန့်ကိုသိရပြီလားဆိုင်ထဲကိုလာတဲ့လူတွေထဲမှာတော့တန်တရားဖြစ်စရာမတွေ့ဘူးဂျာမိုရီတို့ပြောနေကြတော့တောက်ခတ်ထားတဲ့တကားကိုတွေးလိုက်တယ်ဒီတကားကနေဗရန်ဒါစီကိုသွားလို့ရလားနာဆူနာမသိဘူးလေတရခန့်ကဗရန်ဒါကနေပုံနေရိုက်ခဲ့တာဖြစ်မယ်သွားကြည့်ရအောင်နာဆူနာကတကားကိုဖြတ်ဖို့လုပ်နေပြီမဲ့ဆိုင်ပြင်လမ်းကြားကနေပဲခုန်တက်ပြီးဗရန်ဒါစီကိုရောက်သွားကြတယ်ဒီနေရာကပုံတွေကိုရိုက်နိုင်တဲ့တခုထဲသောနေရာပဲဒါပေမဲ့ဗရန်ဒါကိုသွားဖို့ဆိုရင်ပိတ်ထားတဲ့တကားကိုဖွင့်ရလိမ့်မယ်အပြင်ကတက်ဖို့ဆိုရင်လည်းဗမ်ပါယာဖြစ်မှပဲရမယ်ဒါဆိုရင်တရခန့်ကမီဒိုရီပဲဖြစ်ရမယ်ဘာလို့လဲဒီပြောတာတွေကိုစဉ်းစားကြည့်ရင်ဖြစ်နိုင်တာသူပဲရှိတယ်။အဲ့ဒါဆိုရင်နေလည်းဖြစ်နိုင်တာပဲလေနာဆူနာ။ဂျာမိုရီတို့စကားပြောနေတော့အာရီစာကဗင်းနေပောက်ကိုဖွင့်လိုက်တော့နာဆူနာတို့ကိုတွေးလိုက်ရလို့လန့်သွားတယ်။နေရောတွေးမိထားတာမရှိဘူးလားအာရီစာ။ငါတို့ကတဲလွန်စရှာနေတာလေ။မသိရင်လည်းအလုပ်ပြန်လုပ်တော့ငါတို့ဒီမှာအလုပ်ရှုပ်နေတယ်။တောင်းမှန်ပါတယ်နာဆူနာ။ဂျာမိုရီကဖုန်းနဲ့ဓာတ်ပုံထဲကအတိုင်းရိုက်ကြည့်ပြီးမဲ့ပုံနဲ့မတူတာကြောင့်နာဆူနာကိုပုံထဲကလိုနေခိုင်းလိုက်ကအချိန်နဲ့စဉ်မတူလို့စဉ်းစားရခက်နေတယ်။ရုတ်တရက်ဂျာမိုရီကတစုံတစ်ခုကိုစဉ်းစားမိသွားတယ်။တရခံကိုတိပီနာဆူနာတကယ်ကြီးလားနင်ကစောင်ရမ်းတော်တဲ့စုံနောက်လိုပါလားလေးစားသွားပြီငါသာဗမ်ပိုင်ရဖြစ်မလာရင်စုံနောက်တယောက်ဖြစ်လာတော့တယ်အလုပ်ပြီးသွားရင်အလုံးစုလိုက်ငါထင်တာမှန်ရင်တရခံကပြစ်မှုကျွလွန်တဲ့နေရာကိုပြန်လာမှာပဲတရခံကိုတိရပြီဆိုရမိုရီအေးကန်ကောင်းရင်တော့အဖြစ်ချနိုင်မယ်ထင်တယ်ဗာလဲဟာနေမဲ့တိပီဆိုလာနောက်နေတာလားဂျာမိုရီကလမ်းလျှောက်လာတဲ့အတန်ကိုကြားလို့နာဆူနာကိုမှားတဲ့အတိုင်းလုပ်ဖို့ပြောကမီဒိုရီနဲ့အတူလော်ကာထဲမှာပွင့်ပုံးလိုက်တယ်နာဆူနာကတော့အာရီစာကိုအင်ပြန်တော့မယ်လို့ပြောပြီးထွက်သွားခဲ့တယ်။ငါတို့ကဘာလို့ဝင်ပုံးနေတာလဲရှာမိုရီ။တရခန်ကအာရီစာနောက်မှာပေါ်လာမှလေ။သူတယောက်တည်းရှိနေတဲ့အချိန်ကတရခန်တို့အခွင့်ရေးပဲ။ပုံတွေကိုချိလိုက်ရင်အာရီစာတယောက်တည်းရှိနေတဲ့အချိန်မှာရိုက်ထားတာ။ဒါဆိုရင်ဆိုင်ထဲကပုံတွေကရောအဲ့ဒါကဆန်ပိတ်ထားတဲ့အချိန်မှာရိုက်ထားတာပဲ။ဟုတ်လား။ရှာမိုရီတို့လည်းစောင့်ကြည့်နေခြင်းနဲ့ပြင်းနေပေါက်ဖွင့်တန်ကြလို့ထွက်လာတော့ဖုန်းနဲ့တပုံးရိုက်ဖို့လုပ်နေတဲ့အာရီစာကိုတွေးလိုက်ရကနာဆူနာလည်းထွက်လာပြီးဖုန်းကိုယူကြည့်လိုက်တော့တိုင်မာပြီးထားတာကိုတွေ့လိုက်ရတယ်။အခုလိုလုပ်ရတာတောင်းမှန်ပါတယ်အာရီစာ။ဒါပေမဲ့ဘာလို့အဲ့လိုပုံတွေရိုက်နေရတာလဲ။ယာမိုရီကမေးပြီးမှအာရီစာကတော့ငြိမ်နေခဲ့တယ်။နင်ကဆိုင်ရဲ့နံပါတ်1နေရာကနေကြာသွားလို့လူကြိုက်များလာအောင်ချောင်းရိုက်ပုံတွေတုံးပြီးအတိမတ်ပြူတာခန့်ချင်နေတာမလား။အခုလိုလုပ်တာကအယူထတာပဲ။ကျွန်မအလုပ်ထွက်တော့မယ်။ဒါမျိုးကဖြစ်တတ်ပါတယ်အာရီစာ။မကောင်းတာလုပ်တာမှမဟုတ်တာ။ဆိုင်မှာရှိတဲ့မိန်ကလေးတိုင်းကသူတို့ကိုသဘောကျလာအောင်ဆွဲဆောင်ပိုင်ခွင့်ရှိတယ်။လူတိုင်းကအယူတွေပဲလေ။အယူတွေနေတဲ့ကဘာကြီးပေါ့။နောက်တနေ့မှာတော့ဆိုင်ထဲမှာယာမိုရီရှိနေတော့အာရီစာရောက်လာခဲ့တယ်။အလုပ်ကနေပြန်လာတာလားအာရီစာ။အေးဟုတ်တယ်။အဲ့ဒီအချိန်မှာပဲမီဒိုရီရောက်လာပြီးအာရီစာကိုဝင်းနှုတ်ဆက်ကပြန်ထွက်သွားတယ်။နင်းကငါ့ထားတဲ့ဓာတ်ပုံတွေပြမယ်ဟိုလိုပုံမျိုးတွေတော့မဟုတ်ဘူးငါလည်းလူကြိုက်များဖို့အတွက်နီလန့်အမှန်နဲ့ကျူးစားရမယ်မီဒိုရီကိုပုံတွေပြတော့သူမကကြိုက်တယ်လို့ပြောတယ်ဟုတ်လားငါတို့ဓာတ်ပုံအတူရိုက်ကြမလားဂျာမိုရီဂျာမိုရီနဲ့အာရီစာနဲ့အတူဓာတ်ပုံရိုက်တော့နာဆူနာလည်းရှိနေခဲ့တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်